ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆွလိုက်ပါတယ်။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှတ်ပြကြည့်ချူနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလှူထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ AUG ရဲ့ CDN နဲ့ AAD တို့အားတောက်ပမှုဆိုင်ရာနောက်ွယ်မှာလိုအပ်ချက်နေဘုန်းကအတာကတာတိုက်ခိုက်နေခြင်းကိစ္စများပြောပြပါပြီတဲ့တက္ကမုံညူမင်္ဂလာပါရှင်အခုကြောင်ရံနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်အဲ့လားရှိဆိုတော့လေဆက်လိုက်အောင်ဆိုတော့ကျွန်တော်ကိုပြီးခဲ့တဲ့ဟွာပေါ့နော် live ပြောမယ်ပြောတော့မှာပေါ့နော်တယောက်ကနေကျွန်တော်ကိုအပေါ့နော်ဗာလေးတွေပြောပြပါဆိုပြီးကမှ support ထားရှိပါတယ်ပေါ့နော်ဆရာ live လွှင့်ရင်တဲ့ NUG က CDMA တဲ့ NLD အမတ်တွေကိုထောက်ပံ့တဲ့ကိစ္စနံပါတ်1နံပါတ်2 NUG မှာအတွင်းဝင်ညွှန်ချုပ်တွေကို CDMA တွေမခံမဲနဲ့ NLD ကသူတွေပဲခံထားတဲ့ကိစ္စအထူးသဖြင့် MOD မှာတနက်မကင်ဘူးတဲ့ NLD အမတ်တွေရဲ့တက်စီနေရာယူထားတဲ့ကိစ္စတဲ့နော် NLD က2020ရလဒ်ကိုအကြောင်းပြပြီးအာဏာပြန်ရရေးဒီဇိုင်းမက်မက်ကြိုးပမ်းဆောင်ရွက်နေကြတဲ့ကိစ္စလက်နက်ကင်တော်လိုင်းကြီးပဲအာရုံတိတ်မဆိုင်ကြဘူးတဲ့နံပါတ်4ကဘုန်းနဂါကိုထိုးချဖို့ NUG က NLD lobby တွေပဲတုံ့ပြီးသူတို့ထွက်မရှိတဲ့ကိစ္စတဲ့အဲ့ဒါလေးတွေဆွေးနွေးပြဖို့တောင်းဆိုပါတယ်တဲ့ဒါသူရေးထားတာပေါ့နော်အမှန်တမ်းပြောရရင်တော့အဲ့အရာဒီအလုံးကတီချားစီဖြစ်ပြနေတယ်လို့ကျွန်တော်မယူဆပါဘူးเนาะသူကဒီ direction အားဖြင့်တော့ဒီတစ်ခုတည်းကိုပဲသူတို့ကဥတီသွားနေတာ direction အဖြစ်ဒီတစ်ခုတည်းဆိုတော့ဘာလဲဆိုတော့ဘာ direction လဲဆိုတော့အဲသူတို့အာဏာပြန်ရဖို့အတွက်ပဲသွားနေတာဥပမာအဖြစ် CDN ကိုမထောက်ပံ့မဲနဲ့ပေါ့เนาะဒီ energy အမတ်တွေကိုပဲထောက်ပံ့နေဆိုတဲ့ကိစ္စကရိုးရိုးလေးပဲဘာလို့လဲဆိုတော့ energy အမတ်တွေကိုနှုတ်ပိတ်ခါပေးထားတာဘာလို့လဲဆိုတော့ energy map ပေါ်ကမနေဘူးလေကျွန်တော်တို့ကဒီပြည်သူ့လွှတ်တော်မှာတာဝန်ထမ330လောက်ရှိရပြည်သူ့လွှတ်တော်မှာလည်းအများကြီးရှိသေးတယ်ဆိုတဲ့အတွက်ကြောင့်သူတို့ကတကယ်တမ်းကျတော့ဒီမှာခေါင်းကိုင်နေရာမှာယူထားတာပေါ့နော်တကယ်တမ်းသူတို့ဒီမြန်မာနိုင်ငံကိုတပ်ဦးနေရာမှာဆိုပြီးတော့ယူထားတဲ့နေရာ CRPH က15ရောင်းနဲ့ NUG ကလည်း NUG ကနည်းနည်းပေါ့နော်10ရောင်းလောက်ပဲရှိတယ်အဲ့လူတွေကဘာလဲဒါတောင်မှ NUG နဲ့ CRPH မှာသူကနှစ်ဖက်ခွထိုင်နေသေးတယ်အဲ့တော့ဘာဖြစ်လာလဲဆိုတော့ကြံတဲ့အမတ်တွေကိုသူကနေရာမပေးချင်ကျန်တဲ့အမှတ်တွေကမှန်ကန်သောစကားတွေထွက်လာမှကြောက်တဲ့အတွက်ကြောင့်သူတို့ကလက်ပေးပြီးတော့နှုတ်ပိတ်ထားတာလက်ပေးပြီးတော့နှုတ်ပိတ်ထားရဲဆိုတဲ့နေရာမှာဘာလဲဆိုတော့ဒီဘက်ကျွန်တော်တို့ဒုတိယနိုင်ငံဖြစ်တဲ့ထိုင်းနိုင်ငံဘက်ရောက်လာတဲ့အမှတ်တွေဆိုလို့ရှိရင်သူကတလဟိုဘာနော်ဘတ်3000လို့ဟာမျိုးပေါ့နော်ဒီလိုမျိုးအဲပေးလိုက်တယ်ပေါ့နော်ပထမဦးဆုံးကနေဦးအနေနဲ့သူကဒီ7သိန်းပေးလိုက်တယ်ပြီးလို့ရှိရင်တလဟိုဘတ်3000ဆိုပြီးပေးပြီးကမှနှုတ်ပိတ်ထားတယ်ဒါဘာလို့လဲဆိုတော့ရှင်းရှင်းလေးပြောလို့ရှိရင်သူတို့လုံသမျှတွေကိုပြန်ပြီးကမှထိန်းចောင်းခွင့်မရအောင်လို့နှုတ်ပိတ်ထားတဲ့သဘောပဲအမြဲတမ်းရိုးရှင်းတဲ့ကိစ္စခုနပြောတဲ့ဒီပေါ်တော့ခုနပြောတဲ့ဒီအတွင်းဝင်ညွှန်ချုပ်တွေကိုဒီ CDM တွေကိုမခံမဲနဲ့ဆိုမျိုးอ่ะကျွန်တော်ပြောထားပြီးသားပဲလို့ဘာလဲဆိုတော့ဒီမှာ2008ခြေဦးကိုဖြတ်သိမ်းနေဆိုလို့ရှိရင်2008ခြေဦးတိုင်းမသွားနဲ့တော့ဒီလိုဆိုလည်းမဟုတ်ဘူးသူကဒီခြေဦးတွေကကောင်းတဲ့အပိုင်းတွေကယူထားသေးတယ်သူတို့အတွက်ဟိုနေရာရမယ့်အပိုင်းလေးတွေယူထားတယ်ပေါ့နော်သူတို့တို့နေရာရမယ့်အပိုင်းတွေယူထားပြီးတော့ဘာဖြစ်လဲဆိုတော့ဒီဝန်ထမ်းဖွဲ့စည်းပုံပေါ့နော်ဝန်ထမ်းစီမင်းစည်းကမ်းနဲ့မကိုက်တဲ့နိုင်ငံဝန်ထမ်းဥပဒေနဲ့မကိုက်တဲ့ຢာတို့တွေကိုခန့်ထားတယ်ဥပမာဖြင့်ကျွန်တော်တို့အမြဲတမ်းတွန်းဝင်ဆိုတဲ့ကိစ္စဒီကျွန်တော်တို့ကဒီဝန်ထမ်းနေရဲ့ຢာတို့နေရာဖြစ်ပါတယ်နော်ဒီနေရာမှာနိုင်ငံရေးယာတို့နဲ့ကျွန်တော်တို့ဝန်ထမ်းယာတို့ဆိုပြီးနှစ်ခုရှိတယ်နိုင်ငံရေးယာတို့ဆိုတာကျွန်တော်တို့ရွေးကောက်ခံပြီးတော့ရွေးကောက်တင်မြောက်ပြီးခံမှသူကရလာတဲ့ယာတို့တွေပေါ့နော်သူကအစိုးရအဖွဲ့ရဲ့ဝန်ကြီးတွေနော်ဟိုသူကတိုက်ပြည်နယ်နဲ့အစိုးရအဖွဲ့ရဲ့ဝန်ကြီးတွေဒါမျိုးတွေကိုခန့်လို့ရတယ်သို့တော့ဝန်ထမ်းယာတို့ကကြာအဲ့လိုလို့မရဘူးသူကတော့ဘယ်ကဆိုတော့ဒီအဲဒီနိုင်ငံဝန်ထမ်းဥတွေရလုံတဲ့နဲ့တကွာပေါ့နော်ဒီလိုမျိုးပညာရဆိုင်ရာကျွမ်းကျင်မှုတွေတကွာခန့်ရတဲ့ယာတို့ဒါတွေကအတွင်းဝန်တို့ညွှန်ချုပ်တို့ကအဲ့လိုမျိုးဝန်ထမ်းယာတို့တွေဝန်ထမ်းယာတို့တွေကိုခုကဘာလုပ်ထားလဲဆိုတော့အမတ်တွေကိုနေရာပေးပြီးကမှနှုတ်ပိတ်ပလိုက်တယ်အဲ့လိုမျိုးလုပ်တာတွေခုနပြောလိုက်ကျွန်တော်ဆက်ဆံပြောလို့ဒီအချက်လက်တွေအကုန်လုံးဒီပေါ့နော်ကွဲပြားနေတာမရှိဘူးတခုရတော့အကြောင်းအရာပါလဲဆိုတော့သူတို့အာဏာပြန်ရရေးအတွက်ပဲလုပ်နေတာဖြစ်တယ်အထူးသဖြင့်ကျွန်တော်တို့ PDF တွေမှာလည်းရှိတယ် PDF ရှိတဲ့နဲ့ပကဘာဘာလို့တိုက်ဖွဲ့တယ်PDF ကသူတို့ကသူတို့ဒီလိုမျိုးတိုက်မယ်ဆိုပြီးဆက်လာတဲ့ဂျန်ဆက်လူငယ်လေးတွေဂျန်စီလူငယ်လေးတွေဖြစ်တယ်။ပကဖဖွဲ့လိုက်တာကြပါလဲဆိုတော့သူတို့ရဲ့ဒီနယ်မြေခံပေါ့နော်နယ်မြေခံ LND ပါတီဝင်တွေအကုန်လုံးကိုသူကယာတုနေရာပေးပြီးတော့အုပ်ချုပ်ရေးဆိုပြီး PDF အပေါ်မှာထည့်တယ်လက်နဲ့လက်ဆင်ပေးထားတယ်။
အဲ့ဒီအတွက်ကြောင့်ဘာလို့ဖြစ်လာလဲဆိုလို့ရှိရင်သူကတချင်ကြီးမှာအာနာပြန်ရလာလို့ရှိရင်သူတို့အာနာယာရေးအတွက်ပဲလုံနေတာဆိုတာမျိုးကျွန်တော်တို့ကတော့သိကြတယ်ပေါ့လေကျွန်တော်တို့ကတော့သိကြတယ်ရှင်းရှင်းကြီးမြင်နေရတယ်သူတို့အများကြီးသူကမမြင်ဘူးမြတ်ပြီးတော့ဘယ်မြင်မလဲသူတို့ကဒီလူမျိုးဒီမင်းအောင်လိုင်ကိုမုန်းနဲ့အမုန်းစိတ်နဲ့ပဲသူတို့ကဆက်သွားနေတာဖြစ်တဲ့အတွက်ကြောင့်ကျွန်
bang deh bang mesra lusa new deh web sini deh. Kau tu awam yang mengelawa na poni. Ado, di ni jenah jom eh cawang ya kaca ramu bau jenah di cawang ya jom maram. Hok bau sesuatu yang mehta ni mekun ni bermu di bingkai mada. Balai sura turun lom ni lom deh di anak yang ayi itu. Sesuatu yang jadul eh emodia luyo kamatau suam new. Emodia ni bingkai madi wario bana CDM new kamatau emodia ni bingkai mada lawi dia lawi kamera lawi jenah suam new. Dah ni kau nong di lanyang na kau nong hok lanyang ni tu pernah bau turun anak yang ayi itu. Tak kuliah tu lom ni suam new suam new jenah ni dah pulu leh sah jenah. Sesuatu yang jadul eh cerai dia jenah senja apa cipai, no? Kujono biar mereka sah, kena biar. Di boleh garu kita leh paham, puno boleh garu kita leh paham. Di MUG ye di lansin di ya puno. Tonton ini nak ni tu leh cawul leh paham puno. Adik garu aku boleh garu pih tu leh kita bawa mudi bingkai mah puno. Pih tu leh kita bawa mudi bingkai mah. Jono tui mili tui lili kujono biar jangan mah pih paham, no? Okay ba, okay ba, aku pih pih ni si. Jono tui mili tui lili ya balas lo. Mana melu jono beram mah mah jauh no. Mak ayam itu jenama jual apa ramah masih u, jenama di luar tuai mili, jenama tuai ni ada, di luar lain tuai lusin, di lain tuai mili. Tercah dah tuai tuai lalu lusin, jenama beli luar apa, lalu jenama luar beli apa sih deh, no? Kau yang luar ni, mengelar apa, no? Aduh, balai tu aku bunga kalau apa yang kau, no? Di kamp luar mana, pantai apa, no? Pantai, pantai ni apa, di macam ni kan apa, tempat yang aku jual tu apa, sih apa, no? Sih ni apa, utai mili media apa, no? Utai mili TM media ni sih dah sih balai. Nah, lihat tuan nampak bu, kau mana? Tuan media tu kalau kau ni, baru surat tuan media ni apa? Media kalau media, ada yang tempat-tempat jaja, media pun terkuat luar esok ni usir. Tapi contoh media, bukan tu tuan, ukur mahu surat surat macam, oh, wayang media iba, bukan? Dua dolar iba, wayang media tu mah iba, dua dolar iba tuan. Nenek lihat kuna jual, anu jual lobby lobby ni, senarai zauji dia kaca luar. Media tu mah dia apa lain? Ada cewa di papi jadi kama. Oh, na biar lu, ujung mu, nama jenis ni aku di bawah mimi bini aku isi lah, bukan? Dari ya, mian ni lah, bukan? Adi lo, jangan aku biasa nak balas lo, aku di utang mian kah ni, mita ni, mekun ni, ujung top cerita siapa? Dalam bukan kah lain orang terakhir ni, siapa? Bukan? Siapa ni ama? Di hal itu, pihak bija tungtaji le kah jalur si, jangan dua mili dua lebih apa, bukan? Ada balas lo, tu lo ujung top cerita balas lo, kini ama di, lo kan belum masih le, baka pari, ba. Cikai ni apa no? Di mana kalau biro tetapkan ni bila mana? Cawu cawu yang wenyau lari itu jang pansi tarai lebih oleh, no? Ado cawu cawu yang wenyau lari lu biola ni ama, mana kalau biola acara, balas lu naku nemi kan tadi lu biola, no? Naku nemi kan tadi. Cenai jadi apa? Balas tu lu memang yok keliru apa itu jadu apa? Negeri ni kan sebab bukti cenai. Ado di ni ama, udah ni kan tau biola mili pon, tau kau ni mili ni ama tu naku nemi kan tadi biola ni ama jalo sih. Di ujau tu apa? Bapci tu ala sura jadu. Di sini juga tu melayu aku tu pelik, na? Di sini juga tu melayu solusian. Di sini juga percaya melu di dia dua balai sura. Emo dia sih tawon sih tu website balai melu sih dah. Ada dua Pakistan yang dah jumpa ni ada orang tu mesti ada jang sih. Di sini melayu apa ni? Tawon belas ada jang rezam apa sih? Solusian tu di, soya aku tawon kami percaya lu percaya kerja. Di sini ada solusian ya aku meh tak mami percaya. Nampak ku ada ke di sini ada mah hula. Di sini ada melayu sura balai sura. Dulu ah, mau cilan jika zahir itu bawa puna, mau cilan jika zahir itu bawa balas tu. Jauh bete, mereka mahu jumpa le, kami mahu jalan sini. Tuah pilih nak kusi. Mereka mahu jumpa le, tuah tega balas tu jalan. Bawa dia ke arah Xiao Biao, bi Wei Bi, kah mah pilih mian le pilih mahu. Enak balas tu, dan sini le tega ni biar no di guna di, oh balas, jangan jadi wenji puna, jangan jadi wenji dia sih, no. Tu pilih dua ni ni tu le, sebab apa? No, tuap cie tuap so, cawang ni aku milih lu sih, tuap cie tuap sih, biar sampai nang, sampai nang lau sih. Biar leh cawang leh, bahap sih macam ni, ada milih lu dah. Balu leh so, tu kan ni bi kama, cangpi deh mereka, wei bi cut dalam lu sih. Alu kau je, cangpi deh mereka, wei bi macam cut sih lu sih, belu lu leh so. Di sini aku tu macam jadi bahap, tu biar milih bi bahap ni. Biar biar, no biar milih bi bahap macam lu sih. Di sini aku sebab apa tu kan? Interview lab sih lah ni. Di sini ni pada bi interview lab ni mana? Di sini orang tu macam apa dia bawa? Tu mesti dia bawa solusi. Dah kah lain lah, tidak? Lain lah, no?
Balu lain lah lese, tu cangkai macam ni lo lain tu orang nyusi. Nampak kuat balu lese lo. Ini amat lu sih, tu cangkai cah lo sebiji amat pure tu, amat pure. Nampak kuat, oh bano di di kisah ni macam kau, demi agam ini, di kisah ni macam kau bano di lo sekarang ni macam lo siapa ni, lo ke PDF tu solusian tu lo ga. MODI aku mulu sih, NUG aku mulu sih, Jepun ni ni tapan lima sebiji amat pure sun dia lari sih dia lo, mili. เนาะทุกอย่างเช็ดด้านตัวเราเลยหามีวายุสโลชีมีเลยอันนี้มีอ่ะจำเป็นจะตั้งแม่เมลูดูว่าในบีกามาเขาอุจจาระเขาไปจำเป็นในในตั้งแม่เลยเมลูเยอะเลยค่ะมาอุจจาระไปเลยตัวรู้มาอันนี้มือวาระมันสีบ่าวเลยเปล่าเลยเนาะอันนี้มือวาระมันสีเป็นเนี่ยเอาการนี่อันนี้เราลงในบีเอาการนี่จำเป็นในเนี่ยตั้งแม่เลยเมลูเยอะในบีสโลชีอุจจาระเช็ดตัวที่มันจะเพิ่มจะช่างบ่าวเดียบอะไรสุด ตัวจำเป็นไม่รู้ตั้งแต่ท่าสุดละสูญญาเนี่ยมือวาระมีสิวตัวอุจจาระเจ็บแบบเช็ดบาดเลยลูกเชิดตัวเลยเนาะเอาด้านในมึงละบ้างแล้วตัวอุจจาระเจ็บแบบเช็ดบาดเลยตัวอุจจาระเจ็บนี่เป็นดูแลสุดหรอเอ็มโอดีเอามาชิดตัวปากกับผ้ากางสาวเนี่ยในปีกันมาตัวอุจจาระเจ็บเชียร์สุดเลยเสียด่าสูญญาเจ็บมือวาระมันรู้ตัวเปลี่ยวรับเชียร์เลยมั้ยมาหูผู้สุดเลยเสียตัวรู้ก็ทุกเปลี่ยวรับเชียร์เยี่ยวรับเชียร์สูญญาเลยมั้ยบางทีเลยส
ကျွန်တော်အနေနဲ့ရင်းနှောင်းက တို့ညွန်ကြရေးမှုနေနဲ့လက်မှတ်ထိုးစရာကိစ္စရှိတယ်ဒါပေမဲ့ကျွန်တော်ထိုးတာမဟုတ်ဘူးကျွန်တော်လက်မှတ်ဆိုပေမဲ့ကျွန်တော်ဒီအစိုးရကိုကိုစားပြုပြီးတော့ထိုးတာအဲ့လိုထိုးလိုက်တဲ့ခါမှာကျွန်တော်တစုံတရာမှားသွားလို့ရှိရင်တရားစွဲလို့ရှိရင်ကျွန်တော်ရဲ့အထက်ကအစိုးရနေပြီကံမှာတရားရင်ဆိုင်ရတယ်ရင်ဆိုင်ပြီကံမှာကျွန်တော်မှားလာသေးကြလို့ရှိရင်ကျွန်တော်ကိုအပြစ်ပေးရတယ်ဝန်ထမ်းစ
Alu debi orang sah, balu desa. Alu mew teme iula sha luai bi kama. Asuia lochen ni bi kama. Tuhu jambi dia mewun jalu chen. Tuhu jinti yau chen ye. Tuhu orang alu, yang lu kumi jala. Tuhu awu masih ye. Tuhu chen yau kumi sah alabe. Chen yau kumi lu sah ni sah ni terbiar ni teh. Di chen si cekulong ni, awu kah lu lu chen ni, teka tawon kah ni, teka jalu chen ni, awu kah tawon kah ni. Di lu mew, pom pom mengla ba, oh, no. Aduh jangan tu ruah bahagia lese, kuna jadul. Tambah dah iya lor biar thawa de, bono. Tambah dah iya lor biar thawa de. Achen ni buang sahaja jauh suram jauh. Achen ni buang sahaja macam ni. Awam ni macam ni biar thawa de lor tuah biar de. Tuh tu biar tu anjir le. Awak kan lucu nari lomi de. Aino lucu nari lomi dah aku. Tuh ruah je mi jual solusi. Tuh ruah tu boleh dulu. Tila, no? Nengah ini perkataan ni agak sura lewa de. Balai sura jono perkataan ni agak sura. Tiup orang kan ni bija mah. Bawa kaya risau hor ni de. Diorang apa kau ni sah hari ni ama? Diorang hari hari ada, pungi ni pun ada. Tangan apa sih? Yang biru kan ni lagi dah ni terbiar ni teh. Baca tu apa dia suruh? Diorang hari dia ada, payah hari dia lu biar alih. Baca ni lu suruh. Diorang di tangan apa sih dia mah balu? Enlu mew tangan apa sih dia mah balu? Diorang kah sah biar ni lah balu. Tuh apa dia jadi lu sih? Di ni ama semua di makulai tu baru. Dua ni bila mah. Di ajar dia kau leh bila mah mau tu bila jadi tu alih. Tiup naya jenua muzi ngan temu, aku muzi ngan temu. Jenua lah pelayan ni ni dek, aku pelayan mah ni ni aku. Tanya aku bawa temu ni, lupa temu ni. Tiup naya lupa luar, tak mai ame. Tangan lupa luar, tak mai asal. Tiup naya kau tengkuai lagi dah. So nua tiup naya lupa ini, lupa dia. Tangan aku kosam apa dia ulur, bawa rapce dek. Anu mew bawa dua solusi, kuna bawa dulu. Naya ini perkara ni akan lupa jenua bawa jenai tu bawa balik so. Di awam sih dek, baka paria. Di lupa kau yang bawa lalu sih, dah dulu bawa nama ulur. Jenya aje tau ame. Dulu ni gua jeju apa sih piye ame? Jeju piye mabe mana? Tapi mahu bau suram mew bawa ni asal nenek dek jai nete. Dah di kuna bawa dek. Kau saya elu ramai tau neno. Elah di balai so. Dulu ane ne. Asoya ni ne, thamai yula shalor ya tu bokeh dia lu biolu yare. Asoya ni ne, tawon jimu tawon kamu sih je. Atau macam ni asoya lu, tu lu bun kaya jauh de. Hobi no, jangan biola sen sen le. Atu lu yeju la ne tu yang ni, tu lu di asoya di, asoya lu sih ne tu dua. Asoya tawon jimu tawon kamu abis sih ya lu jangan biola ye de. Anu mew yeju ben ne,
Nah, beli dah dulu tu ujian kisah walau cuci nadi, tekeran je, tapi ibu dah cakap dalam beli jual ni, no? Nada ku tu beli tu lah, jangan pasal dulu suaya beli jenjar kunci, jangan itu jenjar kunci, tawar dulu suaya yang cuci ni dulu, jangan pasal dulu beli jenjar kunci. Nengen cah, tak memang, dulu tak memang, bujuk beli sih, balik dulu. Tapati suaya jangan dulu ku ni memang beli ni, tapati ku beli ramu. Nengen dekaga sahaja lelah dulu ya, degilumnya PDF di, NUG awak PDF di, jangan pasal bujuk lembu lembu sahaja lelah le. Dulu jangan pasal bujuk lembu lembu sih, dia jangan pasal muka, dulu suaya lepas ni NUG ye yang muncul sahaja lelah le. Alam ye sahaja lelah bi, ye muncul sih. Dah di apa sih tu kulo, jumpa lu tak mama? Oh, boleh kah mengelapa? Ada apa lagi solo? Ni yang lu resong ni lagi dah, no, jangan cakap dalam lagi. Ada apa lagi solo? Di lu new pun, no, jumpa lu tak mama dah, terus saya tak mama dah lu, sah dah biasa ni, mahu, no, nengen dekat tapati solo kah? Di bawah masih ya, sekarang si belen mabado, di kuna biasa, di NUG belen mabado, ERU belen mabado, nengen dekat sahaja ni lagi apa lagi kah ni biasa tak mama? Ai tak macam di PTA di lucu mudi lama hu, no? Macam lain gua jumpa lu, macam mana lu? Macam apa lu rasa? Macam lain tak dia ni bica macam jumpa ni dah. Alah, macam lain ye mili lu, macam lain gua jumpa lu tak macam dah. Di dalam PTA bica, pakai yang lu ni lu, no? Pakai yang lu pun ada lu. Kau dapat kena gua melayan lu. Jumpa mudi, cek lagi tu lagi. Alah gua, NUG ye juga le, ye mili gua ni lu thalu sih, dah di. Tapi setan ni lebih kaya mac, tu korang ajaran percaya doa macam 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 apa jual lah, no? Eh, orang dunia macam mana tu kena jual lu? Beli belas apa jual ni? Bukan ujau jual, jangan elu jual jual ni. Arah nara, luji je ni, luji tu lah. Tua tu tak macam ada luji je ni, bukan? Elu ni bagus ni, siap jual ni lah. Jangan cai kubi apa tu tu. Oh, soya sedang kau kaya dua. Didi cici jual bo, apa tu tu? Tak kau mila luji, jangan mati tu, jangan mati ada, di sini jangan macam ada. Enak tu, entah tu lagu apa sih ni? Beli belanja siapa biar masuk? Entah bila aku percaya mana ini. Entah bila percaya itu kerana aku nunggu tu leh terima kain bila percaya mana? Enham bila bila percaya mana? Enam bila percaya mana? Siapa biar ni asal lusi? Dadi, mana biar le? Yuyu li biar asal lusi no. Nanti apa percaya ni? Pertama tu cakap, lalu mula lalu. Mana luna kahdau jah ni ada tengok dua macam jah. Luna kahdau ada ini, ibu luna kahdau ni ni life plan tuar. Aku nunggu jah ni, dan tu percaya masuk dia nak tahu apa? Nampak begini mah, dah hodlah mahulah. Poli tu cakap selain, dan nenek lau kau ni kerja mah, memeu sura, dia begum sih dah, dah lama lama dah lalu, cakap jalur jaya. Nampak sekarang maju tala, jangan duduk aja gua buat ni. Baru so, maju tala, memang kengkeng macam sih lalu, ha jangan macam ada bau, jangan mati bau, jangan muka rapi di lomsi bau. Nampak ujau zoi, kau ni ada sesi ha kau ni tila. Baru so, elaga sesi ha ti kau ni suami gua, ti mada ni jangan rua senji mah. Sesiapa makan mana, ah, ngaruh sih lah yang bibi luru ngah biola jombang itu, ah, luru ko lina kore, no? Jono sesiapa lihat biola jam lewa, elok balik sura, jauh dah tahap biola lusi, no? NUGD, double standard sura jentau ni, double standard sura, tu luja demiu, ko luja demiu, no? Balik tu lese sura, tu mian dah demi jaya, dan brush ni dah ide, ko luja lah, poh brush ni dah ide sura miu. Tak iya melu kamu, umah pun jangan lu umah pun. Di NUG ni awak masih do PDF di baca apa ni? Julun ni, julun aku NUG tu tanjar de, tanjar ni kah mana tu luah balu leh susu, biar tar de, makan dua u, makan dua mana biar tar de. Alu ni makan dua mana biar tar juga, luru ye, amiu sah de, luru a memeh mana biar pobi susu leh kajalu sih, dah tu luah ni ni, biar biar ni biar biar tar de. Uma apa yang jangan lu di mana sama, tengah mending lu hamil cepat tuar de, cepat tuar ni kerja lu sih, balas tu. Tengah nak buat, dah mian, tengah nak buat ni kamera, dah mian, guna apa ni? Di information ni dia lah, dia lah ni kerja lu sih, balas tu. Di information ah, yang cepat balas, orang mian mian jual ni, mana balas jual ni tu. Terus NUG ni cepat semua um, cina lu sih, NUG ko, guna apa ni? Cepat jual, aku lawat dah tu mian, di dah mian information cepat bila tu, cepat bila ni, cepat bila. NUG ya, belum lupa apa le, belum percaya apa le sebab, topian jadi zaman tua melarau, ena amazan lagi dah. Jadi nahu, obi gama amazan lagi dah. Jadi luar ada cawe ko ayam le dua bilik, alumni lakukan masih. Baru le dah, aichi mah balik sah, ira ayam jangan media apa, media ada betul dah. Aik guna merima ujulan dua tua bilik dua bayi ye, tu boleh sah le di lumiu tua lah apa le, no, sah bilik juga tua bilik dua bayi sebab, tadi tua lah. Asal lu simpel lupa le. Tu luar aga, umah pi nak aku. Budamni,
tu kau ni mungkin kan, tu lelaki luri ada kan, luri itu mata de, mata dah leh hujung mahu mana, alu lupa ni ama, balai balu biasa leh sura, ini ama, tu, ini kau ada, kalau ye lelaki luar tak leh jadi, mana bodam ni ada tak kena bodoh, ini dah lima dua sih. Cebiye kah mah tu apa tu lah leh so energy ya berbulan mah, lainnya depan show day mel, dia mula yeju mel lupa le, alu yeju mel lainnya depan show day mel so, aku bodam ni ada naik apa sih ni, turun ni mah, ayo balik so, dekiran ye meju bane, yeju jang saunah di, kuna bi, tapi standar jendong ni lah, turun luca luce, turun kava bih tar le, tu mian luce luce jah balik so, apa tu le, aku bodam kah ye di Wahyu, di mana? Tapi wenyu panah, kuma mau tu, lain kau bi panah. Emi nanti sesuai kau ni. Di mana kau si malay, dah usah si kiri, balai tu lor. Asyik wujud bah melu, lain kau bi kau malu si ni, biar tak lagi mewah si. Dah mewah ni kau. Asyik apa cik cina luti awal ni, melu tu melu thay dah lu jenar ruah biar lu yami, no? Dah di melu tu melu thay dek kisah. Nampak ku jenar ruah biar me. Di ni ama balai tu lor. Ujau zaman ni bi kau ma. Acing-acing, akak-akak, biar tu aja kalau untuk lomshi. Balas so, yang tu wanita awal lom ni jalan, yang tu wanita awal lom ni jalan. Di sini ni ya, piya. Jangan macam jangan di ni macam jangan biasa ada kunci lah. Yang tu wanita awal lom dah, baka paka lom dah. Jangan tu ada awal melom tu mulu wain biola. Sini ni biar mana? Hantar mana? Baka paka lom dia lom yang kan, mesti dalam wain biola. Wain biola tu yang tu wanita awal lom dah mahu. Di lom yang tu, sahaja tu yang tu wanita awal lom dah. Dan ni, sini ni, kau awal lom apa? Malah itu, kuna jual, malah itu nak lulu, malah itu mau lulu, wajib orang itu, yang tu wanita orang lulu dah mampu. Enak, wajib orang beri dah, wajib emas yang orang lulu beri dah, betul lah. Enam itu, yang tu wanita orang lulu dia, outdoor orang lulu dia, semua lulu mah dah ni, yang tu awak mah dah ramah. Di dalam, di lulu itu wajib orang lulu, di lulu itu pakai pakai, di lulu itu juga, nak muncul nak buat solusi, yang tu ni ni, bahama terukai saja, jangan sih. Ayuh, jangan ye, life ku nama beri dah, dah lulu nama beri dah, dah sura balai, betul lah, dah sura ga. Hari ni, ejaun yang aku tua, di lomio trigger mau terus belajar, kau yang kau belajar dia pasti tu, jangan tak lupa. Ei, tega, luriya tu mian itu, tak ni, dia kata tak show ni, tu yang kau belajar. Dikehendak tega, tu kau ni lomu lomu nampak luar dia. Naku, eh ni dia ejaasi gama tega kau luar la, eh ni dia ni ejaasi gama tega terus luar la, eh ni dia ejaa bermasih la, eh mudi masih dia, eh uji masih dia. No, eh na, dalam seni dia kisah umat tu rupa ni belajar. Biaya lulusan itu jangan le anak le, baru so, naya lah, di lah, naya lah, baru so, NUGO naya itu lulusan ni, kau yang ni mungkin lah, kalau naya lulusan itu baru le so, terukah majudah lulusan orang, majudah lah ubi aja, terukah atau macam jauh lulusan jangan orang lama lakukan ni, di lah, atau macam jauh lakukan ni, baru lulusan so, lulusan ni nanti ni dah mahu, tu dah le, majudah lah baru lama lakukan ubi, kau nak beli ujau tadi. Di interview lah pilih ni mah, di jauh macam nama jauh, di jauh macam jauh, di jauh macam jauh. Rasul lah macam ini orang ni, di jauh tu cawit dah cahaya dah ni, top bau pay masuk ni aduh jauh, jono di dalam ni orang macam jadi bau lebih orang ni, emitan sesi agak orang kisah, no? Ayo, aku lu ni cedek kajal usin, toh lah ini pilih pilih ni jadual ni, no? No? ก็เลยเนี่ยพี่จ่าตัวเลยจ่าตัวเลยจ่าตัวเองเนี่ยมันก้าวหน้าไปจ่าลูกเสียงNUGอะบาลูลาเราไม่เลยตีละNUGก้าเนี่ยปีกันมาตัวรู้แล้วก็มองเห็นเนี่ยพวกสิ่งแบบนี้เอาพี่เจมพี่เจมอัตเตอร์ลี่สุดว่าผิวชาติจะโดนไหมขณะที่ตัวไปเลยไม่ต้องอะไรสักว่าเวลามาเสียบูชาอีพวกอยู่นั่นเดียวแต่เดี๋ยวสุดกิสซาลีเนาะถ้าเรียกมีอะไรสิถ้าเรียกแต่เดี๋ยวนี้มีอะไรจะต้องชาบีแต่ถ้าเรียกเปลี่ยนเปลี่ยนลูกเสียงตัวละก้าวไปบ่เ
င်မယ်အခုကျွန်တော်မြင်နေတဲ့မြင်ကွင်းတစ်ခုကဘာလဲဆိုတော့အဖွဲစည်းတရက်မှာအဖွဲစည်းတရက်မှာလက်နဲ့ခေရန်မရှိလို့ရှိရင်အလကားပဲအဲ့တော့ဘာလဲဆိုတော့ဟိုတလောက PLA လားမသိဘူးကျွန်တော်တို့ပို့လိုက်တဲ့လက်နဲ့တည်းကိုသူတို့တိမ့်ထားတယ်ဆိုတဲ့ကိစ္စအဲ့လိုတိမ့်ထားတယ်ဆိုတဲ့ကိစ္စဒီအင်မတန်အန္တရာယ်ကြီးတယ်ဘာလို့လဲဆိုတော့တဖြည်းဖြည်းချင်းနဲ့အထဲမှာရှိနေတဲ့တိုက်ပွဲအတွင်းမှာရှိနေတဲ့သခိုင်းဘက်မှာရှိနေတဲ့တော်လန်ရေးတပ်ဖွဲ့တွေရဲ့ခေရန်ရိတ်ခါကိုဖြတ်တောက်ပြီးကမှသူတို့ဒါလင်ကြီးစိုးမင်းမှုနဲ့ဟာမျိုးအဲ့တော့စောစောကမေးခွန်းကိုပြန်မေးရမယ်တော်လန်ရေးအဖွဲ့တွေကိုခုနပြောလို့နယ်မြေတဲကိုအကြောင်းမကြားဘဲနဲ့ဝင်လာဆိုလို့ရှိရင်ငကိုတုံးကရှင်းရှင်းပြောရင်ငကိုတုံးက
Anya masih ya, terus terus. Tapi kayak begini mah, yang usah ni ni yariu. Baga pa, baga pa so biar. Wenya upi kan mah, ni alaju ronga caro. Terus cang jaga dah lah. Accha meji bau me. Alum yo labi kan mah, tu mian tak biar ni yau. Labi kan mah, ocho me so biar. Baga pa ni pui, baga pa ni pui ronga caro. Terus cang jaga lah. Jangan biar jenah. Terus ku ni yau maju ni mah biar uno. Alu leh suruh. Terus leh cinta meisi so itu ni ni biar ikhaja lu si. ตัวเอี้ยนเนี่ยอยู่ยินรู้ใช่ยูดูดอเลยเว้ยยี่เบี้ยลูดีเนี่ยยี่มาได้แค่ดีตากันกูตักกูส่วนท้ายลูเว้ยกูเย่เชงกูยังบีกันมาเล่นเนี่ยเวทายตูดีกาดีเดต้ากูตัวรู้ว่าอัตเนี่ยเลวีกาวเว้ยพี่เสด็จการนี่เป็นลูกท้ายตูดีกาตัวรู้มาเลยจะใส่เดบันตัวรู้มาไปใส่มือสีเลยนักกูอันนี้ท้ายกูไปใส่ใจสีเลยตีละนักกูอันนี้ท้ายกูดีเดต้ามาเนี่ยดีตากันที่ดีมีกูไปเนี่ยตัวเว้ย ก็บาลเลยสุดดีมีอยู่ไปเนี่ยดูก็ตัวนี้บีกันมาแล้วชีตเมซี่สูบบีกันมาลาบีมูจ้าช่วยกูสูบบีกันพ่อยไล่เดพ่อยเนี่ยมาดีตากันใต้ท้ายดูเรื่องนู้นเบี้ยพ่อยไล่เดเบี้ยไปบีกันมาอารัวปากกาผ้าป้าผ้าสูบพ่อยบีกันมาแล้วเนี่ยดิสเซนบีกันมาโอชงเดสุดเจนเนี่ยเจนอันนี้เจนดีคุณอาเบียวเลยเนี่ยบีงาดีเกตัยไทยลูเรียวเจนนาซีสุดรู้ว่าเบี้ยไล่ลูเชนจ้าเลยเมนูก็บาลเลยสุดเมนูก็บาลเลยเมนูก็สิ่งของสิ่งนี้ดูเนี่
ိုင်မဲ့ဆွေးနွေးပြီးတော့ဒီမိုကရေစီညှိကြကြအောက်ချုပ်လေဟုတ်ဘူးလားဒါပြန်နောက်တစ်ချက်ပြောပါမယ်စောစောကပြောတယ်ခုနပြောတယ်ရန်သူဝမ်းတအောင်လုပ်တယ်ဆိုတဲ့ကိစ္စမှာရန်သူဝမ်းတအောင်လုပ်နေတာကခုနပြောပါကဖအပအဖလို့ပြောရှိနောက်တစ်ခုအွန်လိုင်းကလော်ဘီတွေကရန်သူဝမ်းတအောင်တွေးထိုးခွဲနေတာကိုကြတော့သူတို့တစ်စက်မှမမှန်အဲ့ဘာသဘောတော့နော်အဲ့ဒါဘာသဘောတော့အွန်လိုင်းကနေပြီးကမှဘုံနကားကိုအပုတ်ချနေတယ်နော်ဘုံနကားနဲ့ပတ်သက်ပြီးကမှအောက်တန်းကျတဲ့စကလုံးနဲ့အောက်တန်းကျတဲ့အားတွေနဲ့ပုတ်ချနေကျွန်တော်ဘုံနကားပတ်တာဟုတ်ချင်အောင်မယ်မဟုတ်ချင်မှလည်းဟုတ်မယ်သို့တော်လေအောက်တန်းကျနေရတော့မြင်နေရတယ်ဗျာရှင်းရှင်းပြောရလို့ရှင်နော်ဥမာတရုတ်တို့ဝမ်ပေါင်းတို့ဒါမျိုးတွေကကိုကိုယ်တိုင်နဲ့တက်တည်ရှိရမဟုတ်ဘူးအော်ကျွန်တော်တို့ကြာရင်တက်တည်ပြတက်တည်ပြဗါလဲဥနာတော့ဗါလဲဟိုကိုလွန်ကိုလက်ကနေပြီးကမှဗါလဲဒီမဲဆောင်မှာပါလေဘတ်9000တန်းကိစ္စငှားထားဆိုကြတာတက်တိပြတယ်လို့အဲ့မယ်အိမ်ကြီးရှိတယ်ကိုလိုမိုးကနေပြီးကံမှာသွားပြီးတော့အဲ့ဒီလိန်ကင်းကြီးကအန်ယူဂျီမငားကင်းကြီးနဲ့ဘတ်6000တောင်းနေတဲ့အိမ်ကြီးဒါဟိုတင်မှာတက်တိပြနိုင်လို့ရှိရင်ဒလန်လို့ပြောတယ်သူတို့ကကြတာတက်တိပြနိုင်နေတဲ့ဘုန်းတကားကဝမ်ပေါဝါနေယူထားရယ်ဆိုတာမျိုးအဲ့ဒါကြတက်တိပြလို့မပြောအဲ့ဒါ double standard ခေါ်တယ် double standard ဆိုတာသူ့ကြရယ်စောက်ကျင်ရတယ်မျိုးသူ့ကြရယ်စောက်ကျင်ရတယ်ကတော့နော်သူကြိုင်အကျင့်ရတယ်မျိုးကိုကြိုင်အကျင့်ကတမျိုးလုပ်တယ် double standard အန်ယူဂျီအဲ့လို double standard ကျင့်သုံးပြီးကမှ online ကနေပြီးသူတို့ပတာလုပ်ပြီးကမှနေတဲ့သူတွေသူတို့နဲ့ပူပူကက်ကက်နေပြီးကမှပလူးနေတဲ့သူတွေကိုကြာလာလုံးဝမဟန့်မဲထားတာကဘာလဲဆိုတော့ရန်သူဝမ်းတအောင်လုပ်တာသူတို့နော်နောက်တစ်ချက်ထပ်ပြောဦးမယ်နော်အခုဖြစ်နေတဲ့ဘုံနဂားနဲ့နော်ဘုံနဂားနဲ့ MOD အောက်ကကိစ္စတွေ make ဖက်ပฏิပခါခေါ်တယ်နော်မိတ်ဖက်ဆိုတဲ့သဘောတရားကဘာလို့ဆိုတော့ရိုးရိုးလေးပြောလို့ရှိရင်သူကလည်းရန်သူတိုက်တယ်ကိုကလည်းရန်သူတိုက်တယ်အခုကဲဖမ်းမိနေတာဘုံနကားလူလူမှန်းလည်းတိနေလွတ်လိုက်ပါလားမလွတ်ဖမ်းနဲ့ဘာလဲဆိုတော့ခုနပြောလို့အချင်းချင်းဆွေးနွေးချင်းပြေလည်ပါမယ်ဗျာသူတို့အထက်မှာဘာဩဇာမှမရှိဘူးလားလွတ်ခိုင်းလိုက်လေအဲ့ဘာလဲဆိုတော့မိတ်ဖက်ပฏิပခါကိုရန်ဘက်ဖြစ်အောင်မရှင်းကျင်နဲ့တော်လန်ရေးတရက်မှာရန်သူများတာနဲ့မိတ်ဆွေများတာဘယ်ဟာကောင်းလဲခုကကိုမိတ်ဆွေပါကိုမိတ်ဆွေပါလို့ပြောနေတဲ့လူတွေအကုန်လုံးကန့်ထုတ်နေတာကိုမိတ်ဆွေပါလို့ပြောနေတဲ့လူတွေကန့်ထုတ်နေတာအဲ့ဒါကန့်ထုတ်တာဒီကိုတော်လန်ရေးကိုရှုံးအောင်လုပ်နေတာအခုကဘာလဲဆိုတော့ခုနပြောလို့မိတ်ဖက်ပတိကပက်ခါကိုမိတ်ဖက်လို့ရှင်းကျင်နေတဲ့ကိစ္စတော်တောင်မှသူတို့ကရန်သူလုံနေကြတာအဲ့လိုရန်သူလုံနေတာကိုလည်းသူတို့ကနေပြီးကမှမတိကြောင်ဆောင်နေတယ်အဲ့ဒါကဘာလဲဆိုတော့လက်နေရလဲခဲ့အောက်တန်းကြတယ်အောက်တန်းကြတယ်ခေါ်တယ်အစိုးရတရားလှုပ်ရှင်တဲ့သူတွေရဲ့အောက်တန်းကြချက်လို့ခေါ်တယ်နော်ရိုးရိုးလေးပဲကျွန်တော်ပြောတာဒီကျွန်တော်ပြောတာတာဝန်ခံတယ်ဘာလို့အောက်တန်းကြတယ်လို့ပြောလဲဒီလိုမျိုးဒီလိုမျိုးအကျင့်ကြံတွေကလူကြီးလူကောင်းဆန်တဲ့အကျင့်ကြံမဟုတ်လို့အောက်တန်းကြတယ်လို့ပြောတာ NUG အစိုးရအောက်တန်းကြတယ်လို့ပြောတာနော်ကျွန်တော်ပြောတာကျွန်တော်ပြောတာရက်စွဲပါမှတ်ထားလိုက်အောင်နော်ကျွန်တော်ပြောတာဘာလို့အောက်တန်းကြတယ်ပြောလဲအောက်တန်းကြလို့ကိုအောက်တန်းကြတယ်ပြောတာ
ဒါတိတဲ့ရှင်းစရာအကြောင်းမရှိဘူးเนาะအဲ့တော့ကျွန်တော်တစ်ချက်ပြောလိုက်အောင်မယ်ဒါကဘာလဲဆိုတော့NUG ကိုယ်တိုင်ကသူ့ COC ရှိရနေအားကောင်းတဲ့နေရာတွေမှာတော်လိုင်းရင်အောင်တယ်လို့ဦးကျော်ဆိုတာပြောသွားတယ်ကျွန်တော်ဖြင့်ရှက်လိုက်တာဘာလို့ဆိုတော့အဲခုနအဲ1027ပေါ့နော်တက်တူများနှစ်ခွန်းတော်လိုင်းအဝါကိုဒီအဝါကိုပြောသွားတာမစ်ရှင်ကိုပြောသွားတာအဲသူ့ COC လားသူ့ COC လားသူများ COC ကိုတွားပြီးခံမှာသူ့ COC လုပ်တယ် NUG မှာကCOC ထုံးစံဒီဘာထုံးစံလဲဆိုတော့သူတို့ရဲ့ COC ဒီသူတို့အောက်ကိုဝင်လာခဲ့ပါဆိုတော့ COC NUG မှာမဟာမိတ်မူဝါဒမရှိဘူး။ဘာလို့ဆိုတော့သူတို့အထက်ကနေမယ်။အထက်ကနေပြီးကံမှာခုနတိုင်းရင်သားအရာတွေကသူတို့စီမှာလာဝင်ကြဆိုတော့လာဝင်ကြဆိုတော့မူဝါဒကြောင့်ဒီတော်လိုင်းရဲ့အကြသွားတာ။သူတို့ကိုယ်တိုင်ကတိုင်းရင်သားအရာကိုအဖြစ်ခံယူပြီးကံမှာ join ပေါ့နော်။join coc ဒါမှမဟုတ် coordinated coc လို့ခေါ်မှာပေါ့နော်ဒီလိုမျိုးပူပေါင်းပြီးခံမှမဟာမိတ်တပ်ပေါင်းစုဖွဲ့မှသာလင်ဒါကခုနပြောတဲ့တော်လိုင်းရအောင်မှာသူတို့ကိုယ်တိုင်ကအထက်မှာနေတယ်နေပြီးကမှာတိုင်းရင်းသားအရာတွေကိုအိုတွေကိုသူတို့ရဲ့ coc အောက်ကိုပို့မှာဆိုတော့ဟိုကဝင်မလားနော်ဥယျာဉ်ဝင်ကဟိုနေရာမှာတပ်မတော်နဲ့ပတ်သက်တဲ့အစုပ်လေးတစ်ခုတင်ပြီးကမှာကာဝန်တက်လုံးနေတဲ့အောက်ကိုဟိုကဘိုးချုပ်ကမှာ20လောက်တိုက်လိုက်တော့ဝင်မလားအဆက်ဘူးလားအေးမရှိဘူးကတော့ကျွန်တော်လည်းလူတွေနှိမ်ရတယ်ကျွန်တော်ချက်တယ်နှိမ်ရတာတောင်ချက်တယ်ဘာလို့ဆိုတော့နှိမ်ရတာတောင်ချက်တယ်ဘာလို့ဆိုတော့နှိမ်မှုတော့မထိုင်ဘူးနော်အိုနေ့ကကျွန်တော်ရေးနေဘူးကထမင်ရောက်ကထွက်ကြအောင်လို့ရေးတဲ့အခါကျတော့ကျွန်တော်အားနာတယ်ဘာလို့ဆိုတော့ဒီမိုကရေစီတိုက်ပွဲဝင်တဲ့သူတွေအားလုံးဒီလူအခွင့်အရေးညီညွတ်မှုကိုပြောရမယ်အဲ့လိုပြောတဲ့နေရာမှာမိန်ကလေးတွေကိုအောက်ကိုနှိမ်ချတဲ့အတွေးခေါ်မျိုးဘယ်တော့မှမထားရဘူးအဲ့တော့ကျွန်တော်ခုနေ့ကပြန်ရှင်းတယ်ကျွန်တော်ပြောတာမှားသွားပါတယ်ပေါ့နော်ကျွန်တော်ကဒီလိုအထက်ဆင့်အောက်ကထွက်ကြအောင်လို့ပြောတာမင်းကလေးကိုစော်ကားရောက်သွားပါတယ်တောင်းပန်ပါတယ်ကျွန်တော်အခုလည်းတောင်းပန်တယ်ကျွန်တော်မားကတ်ညာအမားတွေအကုန်လုံးကျွန်တော်လိုက်တောင်းပန်တယ်အဲ့တော့ဘာလဲဆိုတော့ဒန်းလူကြီးများထားရမယ့်ညမှာထမင်အောက်ကဝင်နေလို့ဘာလို့ဆိုစကားမပြောဘူးသို့တည်းအောက်တန်းကြရဆိုစကားလုံးတော့ပြောခွင့်ပေးပါအစင်တန်းမရှိဘူးဆိုတာမျိုးပြောခွင့်ပေးပါနော်ဘာလို့ဆိုတော့မင်းကလေးတွေကိုနှိမ်ချအောင်မလုပ်နဲ့မင်းကလေးကသူ့အတူတန်ဖိုးရှိပြီးသားရှိတယ်နော်ခုနပြောတဲ့ဟိုရာသီသွင်းနဲ့နှိုင်းတာတို့ဘာနဲ့နှိုင်းတယ်ဆိုတာအင်မတန်ရှက်စရာကောင်းတယ်ဒီမိုကရေစီသဘာဝလုတ်ပြီးကံမှာထမိန်နဲ့နှိုင်းတာတို့ရာသီသွင်းနဲ့နှိုင်းတယ်ဆိုတာအင်မတန်ရှက်စရာကောင်းတယ်မပြောဘူးကျွန်တော်တို့ကဟိုနေ့ကပြောတာမှားလို့ကျွန်တော်တောင်းပန်လိုက်သေးတယ်အဲ့ဒါကျွန်တော်ပြောပါလဲဆိုတော့အောက်တန်းကြရတော့ပြောခွင့်ပေးနော်ဘာလို့လဲဆိုတော့ကိုယ်တိုင်ရှင်းရမယ့်ကိစ္စကြလို့ရှိရင်ရှောင်နေကြတယ်သိမလားသူများနဲ့တိုက်ပေးတယ်ဆိုတော့အတိတ်ပဲမရှိလောက်ဘောနော်အဲ့တော့ကျွန်တော်ပြောချင်တာပါဆိုတော့ NUG မှာမဟာမိတ်မူဝါဒမရှိဘူးသူတို့ဒီအထက်စီးရနေရာယူမယ်သူတို့အောက်ကိုလာခဲ့ကြသူတို့အောက်ကိုဝင်ခဲ့ကြဆိုတော့အမူဝါဒရှိတယ်အဲ့လိုမူဝါဒရှိတဲ့ကြောင့်တော်လှန်ရေးအောင်ပြီးတဲ့နောက်မှာလဲတော်လှန်ရေးအောင်တာမဟုတ်မင်းအောင်လိုင်းကြဆုံးပြီးတဲ့နောက်မှာလဲသူတို့ဒီအာနာရှင်ဆက်ဖြစ်လာမယ်မင်းအောင်လိုင်းကြဆုံးပြီးတဲ့နောက်မှာလဲသူတို့ဒီအာနာရှင်ဆက်ဖြစ်လာမယ်ဘာလို့လဲဆိုတော့သူတို့ကသူတို့ရဲ့လက်ကင်ဒုတ်တက်အဖြစ်ပကဖားတွေပအဖားတွေကိုဖွဲ့ထားတယ်အကြံဖက်နိုင်ငံတကာကြီးညာလို့ရှိရင် PDF တွေကိုထိုးအပ်မယ်ဒါရိုးရိုးလေးပဲပကဖားပအဖားတွေNLD ရဲ့ပါတီဝင်တွေကိုခေါင်းဆောင်ခံပြီးဖွဲ့ထားတာအဲ့လူတွေကဘာမှလည်းနားလည်တဲ့လူတွေမဟုတ်ဘူးเนาะအဲ့အတွက်ကြောင့်သူတို့ကလည်းဆိုတော့မင်းအောင်လည်းကြဆုံးတာတော်လဲပဲ NLD နဲ့ NUG ကအာနာရှင်ဖြစ်ဆက်ကြံနေလိမ့်မယ်သူတို့ကခုနပြောတဲ့14ပြည်တော်မူနဲ့ဖက်ဒရယ်ကိုပြီးမှမဟုတ်ဘူးလို့ကျွန်တော်ယူဆတဲ့အတွက်ကြောင့်ကျွန်တော်ဒီစကားကိုပြောတာเนาะအဲ့ခါကြီးဆိုရင်ကျွန်တော်တို့တိုင်းရင်းသူတိုင်းရင်းသားတွေကျွန်တော်တို့ဗမာပြည်သူပြည်သားတွေเนาะဘာမှတိုင်းရင်းသားတွေကြံ့နေတိုင်းရင်းသားတွေအကုန်လုံးဒီဘာလို့ရမလဲဆိုတာမျိုးကျွန်တော်စဉ်းစားမိတာဘာလဲဆိုတော့သူဒုက္ခတော့သိရင်ဖြိုဖျက်မယ်ကြီးလို့ရှိရင်ဖြိုခွင်းမယ်သိတော့မှထပ်ပြီးကံမှလုံးမယ်သူတို့တဖွဲ့တဲ့ကြံအောင်လုံးမှာတိလားတဖွဲ့တဲ့ကြံအောင်လုံးမှာအဲ့တော့တဖွဲ့တဲ့မကြံရင်သူတို့တဖွဲ့တဲ့ကြံပြီးကံမှကိုယ်တွေကိုအနိုင်မကျင့်စေခြင်းအာဏာရှင်ဆက်ဖြစ်စေခြင်းကိုကကြီးအောင်လုပ်တာကြီးအောင်လုပ်တာဆိုတဲ့နေရာမှာအခက်ခဲတော့နည်းနည်းရှိတာပေါ့လေဥပမာအပြင်ကျွန်တော်တို့ကဒီနေရာမှာကျွန်တော်ကအကြံဉာဏ်အနည်းနဲ့ပေးချင်တာကပေါ့လေအကြံဉာဏ်ပေးချင်တာကတော့တပ်ပေါင်းစုသဘောမျိုးဖွဲ့ချဖို့လိုလိမ့်မယ်လို့ပြောတယ်နော်တပ်ပေါင်းစုဖွဲ့ဖို့လိုတယ်သူတို့ထက်အင်အားကြီးအောင်သူတို့ကိုယ်တိုင်ကမင်းအောင်လှိုင်လို့သဘောထားဘာလို့လဲဆိုတော့လက်နဲ့နဲ့စကားပြောမှသာလျှင်သူတို့ကကြောက်တဲ့လူမျိုးဖြစ်သွားတာမင်းအောင်လှိုင်စီကနေအကျင့်ကူးတာနော်လက်နဲ့နဲ့စကားပြောမှသူတို့ကကြောက်တဲ့အမျိုးဖြစ်သွားတာလက်နဲ့နဲ့စကားပြောမှရတဲ့အမျိုးသူတို့ကိုယ်တိုင်ကအဲ့လိုအကျင့်အကျင့်နဲ့ကူလာတာအဲ့ကြောင့်ကိုကိုယ်တိုင်ကကြီးမအောင်လုပ်ရတယ်မကြီးမလို့ရှိရင်သူကဘာလုပ်မလဲအဖွဲငယ်လေးဆိုလို့ရှိရင်သူကသဘုံလုပ်တယ်ခိုးတယ်ဖွက်တယ်ဆိုပြီးတော့ပြစ်ခတ်တတ်ဖြစ်တယ်အဲ့တော့ကျွန်တော်တို့ကအပ
ဖွဲ့ကိုအင်းအားကြီးမအောင်လုပ်ပါအင်းအားကြီးမအောင်လုပ်တဲ့နေရာမှာနှစ်မျိုးရှိတယ်ဘုံတကားတို့ဘီအန်အားတွေဖွဲ့လိုက်လို့ဖွဲ့တွေပေါင်းပေါင်းပြီးကမှာတတားတဲ့ဖြစ်တဲ့ဖွဲ့တွေပြောင်းတော့တဲ့ဖွဲ့တစ်မျိုးရှိတယ်နော်တတားတဲ့ပြောင်းတော့တဲ့အဖွဲ့ရှိတယ်နောက်တစ်ဖွဲ့ကဘာလဲဆိုတော့အေးအေးတို့ကျွန်တော်ညပိုင်းဖွဲ့ပေါ့နော် ချိုးတော်သူတွေကခံယူချက်ချင်းတူတယ်ပေါ့နော်ခံယူချက်ချင်းတူတယ်စိတ်ချက်ချင်းတူတယ်အာနာရှင်ကိုတိုက်ထုတ်ဖို့အိုင်ဒီယာတူတယ်ဆိုလို့ရှိရင်တပ်ဖွဲ့လည်းပေါင်းပြလိုက်တပ်ဖွဲ့လည်းပြောင်းပေါင်းတဲ့နေရာမှာဥပမာအဖြစ်ကျွန်တော်တို့ဘုံနဂါးရဲ့တပ်ပေါ့နော်ဘုံနဂါးရဲ့ ခန်းဟိုကခုနကပြောတဲ့တဖွဲ့ချင်းစီရဲ့လက္ခဏာရတဲ့ကိုဖယ်ဖြတ်ပြီးကမှတိကျတစ်ခုထူထောင်လိုက်တာဒါလည်းအင်အားကြီးသွားတာမျိုးပဲတစ်ခုရှိတာကတော့ဘာလဲဆိုတော့အဲ့လိုမျိုးပေါ့နော်ခုနကပြောလို့ဖွဲ့ငယ်လေးတွေပေါင်းပြီးထူထောင်တဲ့နေရာမှာတချို့ဟာလေးတချို့ဖွဲ့လေးတွေကကြတော့နည်းနည်းစိတ်ထဲမှာဘာဖြစ်တယ်လဲဆိုတော့ဒီမျိုးဟိုဘယ်လိုဖြစ်တယ်လဲဆိုတော့ဒီလိုမျိုးပေါင်းလို့အစ
ကိုယ်တိုင်းရဲ့စီမံခန့်ခွဲခွင့်ပေါ့နော်အမှတော်လိုင်းရဲ့ဖြစ်မစ်ရှင်လုပ်မယ်ဒီနေ့လုပ်မယ်ဆိုလို့ငါတို့ဒီနေ့လုပ်မယ်ပါဆိုရဲမစ်ရှင်ဆောင်ရတာမျိုးဒါမျိုးကြလို့ရှင်ကိုကတော့ခေါင်းဆောင်လို့ရှင်ကိုလုပ်ချင်လို့လုပ်ဖြစ်တယ်လीတိုးတော်လဲသူများနဲ့သွားပေါင်းတဲ့အခါကြလို့ရှင်ကိုတိုင်မင်းရမယ်ဆွေးနေရမယ်သူများအမိန့်ကိုနားခံရမယ်ဆိုရဲအချက်လက်တွေရှိလာတဲ့အခါက
ပြင်းအာနေတော့ပေါ့အဘာကောင်းချက်တွေထွက်လာမှာဆိုတော့ဟိုကိုယ်တိုင်ပြင်ပြင်ပန်းပန်းနဲ့ခုနပြောလို့အဲလိုက်ပြီးတော့ငွေရှာစရာမလိုတော့ဘူးဆိုတာမျိုးပေါ့နော်ဘာပဲပြောပြောအဲသူများနဲ့စူးစူးနေတဲ့အတွက်အင်အားကောင်းလာတယ်ကို့အဖွဲ့ကိုသူများကလာမစော်ကားတော့ဘူးဥမာပကဖားတွေပအဖားတွေလာမစော်ကားရဲတော့ဘူးဘာပဲပြောပြောစော်ကားလို့ရှင်လဲကို့ကိုဖြည့်ရှင်းပေးမဲ့သူရှိတယ်တက်ဖွဲ့သေးသေးလေးညာသူတို့ကကြိတ်ပြလိုက်တာလေနော်အဖွဲ့သေးသေးလေးညာသူတို့ကလုံးဝဖြုတ်ဖျက်ပြလိုက်တာမျိုးတွေရှိတယ်အဲ့တော့အဖွဲကြီးလာလို့ရှိရင်သူတို့ကဘာပဲပြောအဲတုံတန်တန်နဲ့စကားမပြောရတော့ဘူးပေါ့နော်ခုနကတုံတန်တန်နဲ့အဲရမ်းမဆရဲလို့ဆိုပြီးဖြစ်သွားတာမျိုးရှိတယ်။အဲ့အတွက်ကြောင့်ကျွန်တော်တို့ကဒီနေရာမှာကျွန်တော်တို့ကအဖွဲတစ်ဖွဲတည်းဖြစ်ပေါင်းလိုက်တာမျိုးဒီ BNI ဖွဲ့စည်းမှုမျိုးဆိုပြီးပြောတယ်။အမှားဖြစ်တော်တော်သေးတဲ့အဖွဲလေးပေါ့နော် local အဖွဲလေးဆိုရင်အဲ့လိုပေါင်းလိုက်တာမျိုးကျွန်တော်ပို့သဘောတူတယ်နော်။သို့တော်လည်းပဲ BNI လို့တစ်ဖွဲတည်းပေါင်းပြလိုက်တဲ့မရတဲ့ဟာမျိုးတွေရှိတယ်အဲ့ဒါဘာလဲဆိုတော့တီချာကိုပိုင်ဥတီချက်ရှိတဲ့အဖွဲ့စည်းလေးတွေဖွဲ့စည်းတွေပေါ့နော်နည်းနည်းကြီးသွားတဲ့ခါကျတီချာကိုပိုင်ဥတီချက်ရှိတဲ့အဖွဲ့စည်းတွေရှိတယ်။ဥပမာဖြင့် AA တို့ MNDAA တို့ခုနမြောက်ပိုင်းသုံးဖွဲ့ဆိုရင်ဥပမာ AA ဆိုရင်ရခိုင်အတွက်သူကရွေချက်ရှိရလေ။သူဆိုရင်သူကမြောက်ပိုင်းမှာသွားတိုင်တယ်။အဲ့ဒါကြောင့်သူတို့ဒီခုနပြောရခိုင်အတွက်ရွေချက်ရှိတဲ့အတွက်ကြောင့်လမ်းခုလတ်မှာကြုံတဲ့သဘောဖြစ်တဲ့ကြောင့်သူတို့က join ပေါ့နော်ခုနပြောတဲ့ဒီတပ်ပေါင်းစုသဘောမျိုးဖွဲ့ရတာမျိုးဖြစ်တယ်။နော်တဖွဲ့တည်းဖြစ်ပေါင်းတာမဟုတ်တပ်ပေါင်းစုပူပေါင်းလိုက်တယ်ပူပေါင်းဆိုင်တဲ့မဟာမိတ်တပ်ပေါင်းစုအနေနဲ့ဆောင်ရွက်တာမျိုးဖြစ်တယ်။နော်မဟာမိတ်တပ်ပေါင်းစုဖြစ်ဆောင်ရွက်တာကဘာလဲဆိုတော့ကိုယ်ပိုင် ID ဖျောက်ဖျက်စရာမလိုဘူး။ကိုယ်ပိုင်တိကျလက္ခဏာရိုက်ကိုဖျောက်ဖျက်စရာမလိုဘူး။ဒီနေရာမှာကျွန်တော်ဥပမာပေးတာကဥပမာဇေယျလွန်တို့ကိုဇေယျလွန်တို့96ဆိုးကြောဆိုရှင်သူအကြောင်းသားတက်မတော်ပဲ။နော်ဥပမာကြောင်းသားတက်မတော်ဆိုရင်ကြောင်းသားဆိုတဲ့ ID ရှိတယ်။ကြောင်းသားဆိုတဲ့ ID ရှိတဲ့အတွက်သူကပူပေါင်းတဲ့နေရာမှာတဖွဲ့တည်းဖြစ်ပြောင်းလိုက်တာကြောင်းသား ID ကိုဖျောက်ဖျက်ရမယ်ဆိုတာဖြစ်သွားတာမျိုးရှိတယ်။အဲ့ဒါကြောင့်သူကနကူတီချာယူရချက်ရှိတဲ့အဖွဲ့စည်းဆိုလို့ရှိရင်သူကလူမျိုးပေါ့နော်တပ်ပေါင်းစုဖွဲ့လိုက်တာဒီပို့ပြီးတော့အဆင်ပြေတယ်နော်တပ်ပေါင်းစုဖွဲ့ရဆိုတဲ့သဘောတရားမှာကျွန်တော်တို့ကတီချာ ID လည်းဖြောက်စရာမလိုဘူးတီချာယူရချက်ကိုလည်းဖြောက်စရာမလိုဘူးဒီနေရာမှာကျွန်တော်တို့ကတချို့ကတော်လိုင်းရင်အောင်မြင်လို့ရှိရင်ကိုယ့်ဘာသာကိုတီချာပြန်ပြီးကမှစီပွားရေးလုပ်မဲ့သူရှိတယ်တော်လိုင်းရင်အောင်မြင်လို့ရှိရင်နိုင်ငံရေးထဲမှာဆက်ပြီးကမှတင်ဆောင်သွားမဲ့သူတွေရှိတယ်ဒါမျိုးကြလို့ရှိရင်အဖွဲ့နှစ်ဖွဲ့ကအကွန်ဖလစ်ဖြစ်နေတယ်လို့ယူဆကြရရှိရပေါ့နော်ဥပမာဖြင့်အဲဒဲပြောမယ်ပေါ့ဥပမာဘွန်ဒကားတို့တန်တဲ့မောင်ဆောင်ကားတို့ပြပြရတဲ့ဒီနှစ်ခုဒီကွန်ဖလစ်ဖြစ်နေတာမဟုတ်ဘူးလမ်းကြောင်းတစ်ခုတည်းပေါ်မှာအတူရှိပြီးကမှတနေရာတည်းရှိအတူသွားလို့ရတယ်ဥပမာဖြင့်ဘလို့တနေရာတည်းဆိုရင်ဥပမာမင်းအောင်လှိုင်တို့ပြုတ်ကျတဲ့အထိအတူသွားမယ်ဆိုအတူသွားလို့ရတယ်အဲ့လိုအတူသွားပြီးကပြီးခဲ့ကြမှာတခြားလမ်းခွဲပြီးကမှဒီလိုလမ်းခွဲတဲ့နေရာမှာကြာလဲကျွန်တော်တို့ကပြောမယ်ဆိုတော့လက်နဲ့နဲ့ချေရှင်းစရာဘာမှအကြောင်းမရှိဘူးဇပွဲဝိုင်းချေရှင်းလို့ရတာမျိုးတွေရှိတယ်နော်အဲ့လိုမျိုးသွားမယ်ဆိုလို့ရှိရင်ကျွန်တော်တို့နေခုနပြောတဲ့ဒီတပ်ပေါင်းစုဖွဲ့လိုက်တဲ့အခါမျိုးမှာဆိုလို့ရှိရင်
ဥပမာပြန် BBLE နာ BNI 96ဆိုကြဒီလိုမျိုးသုံးဖွဲ့ပေါင်းလိုက်တာနဲ့မြန်နေအင်းအားဒီအကြီးဖြစ်သွားပဲကြီးသွားတဲ့ခါကျလို့ရှင်ဘာလို့ဆိုတော့ဘသူကဘယ်နေရာတိုက်အဲ့ဒီအချိန်မှာစစ်ကောင်စီကဆင်းလာလို့ရှင်ဘယ်နေရာကဘသူကဖြတ်တိုက်ဆိုတော့ဒီလိုမျိုးပေါ့နော်မဟာဗျူဟာဖော်ဆောင်မှုအတွက်လည်းပို့ပြီးတော့အဆင်ပြေတယ်နောက်တစ်ခုကနောက်ကျောင်းကနေပြီးကံမှာဓာတ်နဲ့ထိုးပြီးကံမှာအနိုင်ကျင့်တဲ့အဖွဲ့အစည်းမျိုးကိုလည်းသူတို့ကတိုက်ပြီးကြောက်စရာမလိုတော့ဘူးဆိုတော့ကျွန်တော်မြင်လို့ရတယ်နော်အဲ့ဒီအတွက်ကြောင့်ကျွန်တော်ဗါလဲဆိုတော့တော်လန်ရေးအောင်မှုအတွက်အပြင်သူကဗါလဲဆိုတော့တီချာအဖွဲ့အစည်းတွေရဲ့အနိုင်ကျင့်မှုမခံရအောင်လို့ဆိုလို့ရှိရင်ပေါင်းနီနှစ်နည်းရှိရဲတသားတည်းပေါင်းလိုက်တာဟာမျိုးဒါဆိုလို့ရှိရင်ပုံတကားအဖွဲ့အစည်းမျိုးနောက်တစ်ခုက join အနေနဲ့ပေါ့နော်တပ်ပေါင်းစုဖွဲ့တယ်မျိုးနှစ်ခုကိုတော့ကျွန်တော်တို့ကလှုပ်စေချင်တယ်လို့ကျွန်တော်အနေနဲ့ဗါပဲပြောအကြံဉာဏ်ပေးပါတယ်ဒါနဲ့ခုနပြောလို့ဒီနေရာမှာဒီလိုအကြံဉာဏ်ပေးတဲ့နေရာမှာပေါ့နော်တီချာကနေပြီးကမှတပ်ပေါင်းစုနေသွားတဲ့ခါမှာတော့နည်းနည်းတော့အခက်အခဲလေးတွေရှိတတ်တယ်မှန်ပြန်ဒါမျိုးကဘယ်သူတွေလှုပ်ထားလို့ဆိုတော့ NUG ကလှုပ်ထားတဲ့အတွက်ကြောင့်နည်းနည်းတော့ပြဿနာရှိတယ်ဆိုတော့မြန်မာဆိုတော့ဘုံရန်သူကိုအရင်တိုက်ကြနော်ဟုတ်မက်ကလေးကမင်္ဂလာပါခဗျာဘုံရန်သူကိုအရင်တိုက်ကြဆိုတဲ့စကားလုံးက NUG ကပြောနေကြစကားဒါပေမဲ့သူတို့ပြောတဲ့စကားနဲ့ကျွန်တော်ရဲ့ဒီ common point တစ်ခုကိုအတူသွားဆန်တယ်မတူဘူး။အဲဆိုဘုံရန်သူအရင်တိုက်ဆိုတဲ့သဘောပါလို့ဆိုတော့သူတို့ကဘုံရန်သူအရင်တိုက်မယ်ငါတို့ကအထက်စီးကနေသွားမယ်။နိုင်တဲ့ခါကြလို့ရှိရင်ဘာလုပ်မယ်ဘာဂရီပေးမယ်မဟုတ်ဘူး။အဲ့လိုသွားလိုက်ချင်းကျွန်တော်ကခုနပြောတဲ့ဟို तू ကအထက်စီးကနေဘုံရန်သူအရင်တိုက်ကြမယ်ဟေးငါမင်းကုတ်ပေါ်ကလိုက်ခဲ့မယ်ဆိုတာမျိုးကအဲ့လိုပုံစံမျိုးကအဆင်မပြေဘူး။ကျွန်တော်ပြောချင်တယ်ခုနပြောတဲ့ common point တစ်ခုကိုအတူသွားဆိုတာမဟာမိတ်အနေနဲ့သွားရမှာ။ NUG ဒီမဟာမိတ်စုဖွဲ့မှုမရှိဘူး။ तू ကအထက်စီးစုဖွဲ့မှုပဲရှိတယ်။ရိုးရိုးလေးပြန်သူတို့အောက်ကိုပဲလာခဲ့သူတို့အကူပဲပေါင်တခုလေးတော့ COC နောက်သွားအေးအေးတို့ခုနမြောက်ပိုင်းသုံးဖွဲ့ရတယ်သူတို့ခုလေးတော့ COC အောင်မှမဟုတ်တာသူတို့ကဘာလဲဆိုတော့ join COC နဲ့သွားနေတာပဲလို့အောင်မြင်တယ်လေဒါသူတို့ COC အောက်ကလို့ပြောလို့မှမရတာဟုတ်နော်အဲ့တော့ကျွန်တော်မဟာမိတ်တပ်ပေါင်းစုဖွဲ့ရဆိုလို့ရှိရင်တော့တခုရှိတာတဦးနဲ့တူဒဏ်ရာပေးမဲ့ကိစ္စရတယ်တော့အခြေလဲညှိနှိုင်းရမယ်ဆိုလိုတဲ့သဘောကတော်လိုင်းရင်အောင်မှုအတွက်ဆိုလို့ရှိရင်သွားတဲ့လမ်းကြောင်းမှာပေါ့နော်ငါအောက်ကနေပြီးကမှဂုံပိုးသွားရမယ်မင်းရဘော်စီကနေကုတ်ခွစီလိုက်ဆိုတဲ့ဟာမျိုးတော့မလုံးနဲ့မဟာမိတ်ဆိုမဟာမိတ်လို့သွားအခု NUG သွားနေလို့ပုံစံမဟာမိတ်လို့သွားမဟုတ်ငါအောက်ကဝင်ပြီးကမှသွားဘုံရန်သူကိုအရင်တိုက်ငါအမိန်ပေးမှုအောက်မှာဘုံရန်သူကိုအရင်တိုက်ဆိုရင်ပုံတယ်မဟုတ်ဘူးသူက join သဘောမျိုးသွားတယ်ဆိုလို့ချင်းအဲ့လိုသွားလို့မရဘူးနော်အဲ့ဒီတော့ကြောင့်ကျွန်တော်ပြောချင်တဲ့သဘောတရားမင်္ဂလာပါဟုတ်ကဲ့ပါနာမည်ကမသိဘူးဟုတ်ဟုတ်ပဲကွာအဲ့တော့ဗာလဲဆိုတော့ဒီကြည်ကျွန်တော်တို့ကဘာလဲဆိုတော့ပြောချင်တဲ့သဘောတရားကအခုမြေပြင်မှာရှိနေကြတော့တပ်ဖွဲ့တွေဒီနော်ဥတီချက်မမှန်နဲ့နိုင်ငံရေးအိုင်ဒီယာမမှန်နဲ့နော်အဖွဲ့အစည်းတွေရဲ့ဝါမျိုးချင်းချိမ့်ချောက်ချင်းတင်းသွင်းချင်းဖြိုခွဲချင်းမခံရအောင်လို့စုဖွဲ့ကြဖို့လိုပြီဆိုတာမျိုးကျွန်တော်ပြောပါတယ်တို့တော်လည်းပဲသူတို့ကိုကျွန်တော်အနေနဲ့ကရန်သူလို့သတ်မှတ်နေရလို့ပြောတာမဟုတ်ဘူးเนาะတစ်ဖက်ကရန်သူလို့သဘောထားလို့ရထားနေတယ်ကိုကထားစရာမလိုဘူးကို့အနေနဲ့ရန်သူလို့သဘောထားနေတယ်တလန့်နဲ့သွားတဲ့အတွက်ကြောင့်အတူရှိနေနိုင်တယ်တို့တော်လည်းပဲတစ်ချိန်မှာကို့ကိုရန်လုံနာနိုင်တဲ့အတွက်ကြောင့်ကို့ဘက်ကပိုပြီးကံမှာချစ်လက်တော်မဟာမိတ်အနေနဲ့ဖွဲ့စည်းထားဖို့လိုတယ်ဆိုတာမျိုးတော့ကျွန်တော်အနေနဲ့အကြံဉာဏ်ပေးပါတယ်ဘာဖြစ်လို့လဲဆိုတော့ဘာဖြစ်လို့လဲဆိုတော့တစ်ချိန်ချိန်မှာကြလို့ရှင်နော်ဖျားပြီးရင်မြန်းဖြက်လိမ့်မယ်ကျွန်တော်မြင်နေပြီမြင်နေရဆိုတော့ဘုဇုံအောင်ဆန်းတို့ရဲ့ဘောနော်ဒီပင်လုံစာချုပ်ဒီလည်းကျွန်တော်တို့ကဗာလဲဆိုတော့ဘုံရံသူအရင်တိုက်ပူဆန်းမျိုးပဲလေလွတ်လပ်ရေးကိုအရင်ယူပြီးမှငါတို့ရှင်းမယ်ဆိုတဲ့ခါကျတော့ဒီလိုစာချုပ်စက်တန်းနဲ့ဂတိကုတ်ဝဲပေးထားတဲ့ဟာကိုတောင်မှဘုဇုံမရှိတာကိုအကြောင်းပြပြီးဖြက်စည်းခဲ့သေးတာတကယ်တမ်းဘုဇုံမရှိလဲနောက်လူကဒီဟာကိုဆက်ပြီးလိုက်လာရမယ်လေအခုထားပါတော့ခုတူမကလိုစာချုပ်တူမကလိုသဘောတူညီချက်နော်မန်နေဘလော့စာချုပ်ဒါမျိုးတွေအကုန်လုံးဒီအတိုင်းရင်းသားတွေနဲ့စာချုပ်ချုပ်ခဲ့တဲ့သဘောတူညီချက်တွေရေးထားတဲ့ဟာတောင်မှဒေါ်ဆန်းစုကြည်လွတ်လာတဲ့ခါကြလို့ရှင်တွားရော်ဟဲဆိုပြီးကမှပြစ်လိုက်သေးတာအဲ့တော့တိုင်းရင်းသားတွေမယုံတာမဆမ်းဘူးအဲ့တော့ကိုကတော့အချင်းချင်းစာချုပ်ဆက်တန်းနဲ့ညီညွတ်ညွတ်နဲ့မဟာမိတ်ဖွဲ့ကြပါမဟာမိတ်စုဖွဲ့မှုလုပ်ကြပါအဲ့လိုလုပ်ချင်းအားဖြင့်တော်လိုင်းရင်းမှာအရှိန်မြန်လာလိမ့်မယ်နောက်တစ်ချက်ကပါလဲဆိုတော့မင်းအောင်လိုင်းတို့ကိုယ်တိုင်ကလည်းကိုယ့်ကိုအခံညာကြောက်ရွံ့လေးစားလိုက်မယ်တစ်ဖက်နောက်တစ်ဖက်ကမပီးစီးနိုင်နဲ့ခုနပြောလေရက်တိချက်မပန်နဲ့ဖွဲ့စည်းကြရလဲကိုယ့်ကိုတောင်းနဲ့ထီရဲမှာမဟုတ်တော့ဘူးဆိုတာမျိုးကျွန်တော်ပြောချင်ပါ
Jenama biasa na, apa? Jenama aku nak biasa tashu le, sura aku baca ha ni mah sulu ya lah, bah, okay. Kalau jenama jenis ni dalam ni biasa jenama doa me, barimnya biasa si de le, barimnya mesia si de le, soalnya jenama, apa pi bar le, okay lah. Rosi di mana ni lah, lah, kau anu lah. Rosi di mana ni ya, kain atau alu ala. Apple bimbe bimbe, Apple bimbe, jangan copy way lah, copy. Dah macam itu, ikut mana ya, no, okay ba. Kalau media macam ini, jangan orang lain media silau macam ini, jangan media. Media sura le, jangan ciri sura le, jangan di jangan tabo, no, jangan tak itu pun naya kena beli bale. Di sahabat tu boleh kau hujung yang ada siam lalu bau sura, jangan siam lalu dambo, jangan di dalih hujung apa yang tak ciri apa, okay ba. Saya jangan nak jadi jangan beli dua bi. Mana ni meme solusi ni, meme mana dia? Ha, tanya macam ni awak lawa ni. Ha, kau ni sejauh jono macam tiada pun, mana ni? Okay lah. Belum ni le, solo. Cepat ni nak biar mah boleh, kucing ni mah biar dia. Asal jangan dolai bi no, alam memang laba, cama cama jawab di, kisah jawab, no.